မင်္ဂလာပါခင်ဗျာ2023ခုနှစ်မေလ13ရက်နေ့အတွက်မိုးလေဝသနဲ့ဇလဗီဒာသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလဗီဒာညွှန်ကြားမှုသတင်းဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာ။လွန်ခဲ့တဲ့24နာရီအတွင်းကဖြစ်ပေါ်ခဲ့တဲ့နေ့ပူချိန်အခြေအနေများပါ။ကချင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာမေလရဲ့ပုံမှန်ပူချိန်တို့ထက်5ဒီဂရီဆယ်စီယံ။စကိုင်းဒေသကြီးထပ်ပိုင်းမှာမေလရဲ့ပုံမှန်ပူချိန်ထက်3ဒီဂရီဆယ်စီယံနဲ့စကိုင်းဒေသကြီးအောက်ပိုင်းမှာမေလရဲ့ပုံမှန်ပူချိန်ထက်1ဒီဂရီဆယ်စီယံပိုခဲ့ပြီးအေရော်တန်းဒေသကြီးရန်ကုန်တန်းဒေသကြီးနေပြီးတော့ရှမ်းပြည်နယ်တောင်ပိုင်းနဲ့ကယားပြည်နယ်တို့မှာမေလရဲ့ပုံမှန်ပူချိန်တို့အောက်1ဒီဂရီဆယ်စီယံနဲ့ပဲခူးတန်းဒေသကြီးနဲ့ရှမ်းပြည်နယ်ရှေ့ပိုင်းတို့မှာမေလရဲ့ပုံမှန်ပူချိန်တို့အောက်4ဒီဂရီဆယ်စီယံရောင်းနေခဲ့ကကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာမေလရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်မြို့လိုက်ထူကြတဲ့နေ့အပူချိန်များမှာမြင်းမှုမြို့နယ်6မြို့လိုမှာ42ဒီဂရီဆယ်စီယံစီနဲ့တမူးမြို့နယ်မကွေးမြို့လိုမှာ41ဒီဂရီဆယ်စီယံစီတို့ဖြစ်ကြပါတယ်။မှတ်သားဝယ်ရာမိုးရေချိန်များမှာညောင်မြို့မှာ6တသမာ3လေလမှာထီလင်းမြို့မှာ5တသမာ8နှစ်လမှာတာစီမြို့မှာ5တသမာ6ခွန်လမှာစောမြို့မှာ4တသမာ5ကိုလမှာမြင်းချံမြို့မှာ4တသမာ13လမှာကနေမြို့မှာ3တသမာ8လက်မှာမလိုင်မြို့မှာ3တသမာ9လက်မှာကြောက်ထုမြို့မှာ3တသမာ23လက်မှာတောင်တာမြို့မှာ3တသမာ13လက်မှာမုံရွာမြို့မှာ3တသမာ38လက်မှာမန္တလေးအောင်မြေတာဇံမြို့နယ်မှာ2တသမာ8ခွန်လက်မှာနဲ့ဟိုင်းကျွန်းမြို့မှာ2တသမာ83လက်မှာတို့တိုင်းထွာရရှိခဲ့ပါတယ်ဝေးချင်းစံချင်းတဲ့အနေနဲ့ကတော့ဒီကနေ့မနက်မြန်မာစံတော်ချိန်9နာရီခွဲချိန်တိုင်းထွာခြင်းများအရာညောင်မြို့မှာ161 mm 6တမ3လက်မဖြစ်ပြီးရခိုင်စံချိန်ဟောင်းမှာ121 mm 4တမ86လက်မဖြစ်က2018ခုနှစ်မေလ30ရက်နေ့ကတိုင်းထွာရရှိခဲ့ပါတယ်ဒီကနေ့နေ့လဲတနအိခွဲချိန်မိုးလေဝသကြိုးတုမှာဖမ်းယူရရှိတဲ့ပုံအရကပ်ပလီပင်လယ်ပြင်တောင်ပိုင်းမှာတင့်ရတင့်အတင့်ဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျမ်းမင်္ဂလာပင်လယ်အော်တို့မှာတိမ်ထူထပ်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့မင်္ဂလာပင်လယ်အော်ရှေ့လယ်ပိုင်းမှာဖြစ်ပေါ်နေတဲ့အလွန်အလွန်အကောင်နဲ့စိုက်ကလုန်းမုန်တိုင်းမူခါမှာပြတ်ထွက်လာတဲ့တိမ်တိုင်များကြောင့်မြန်မာနိုင်ငံတောင်ပိုင်းဒေသများမှာလွဲ့ရေကြံတိုင်းဒေသကြီးနယ်ပြည်နယ်တို့မှာမိုးတိမ်တောင်များဖြစ်ထွန်းမှုအကောင်နေပြီးအဆိုပါမိုးတိမ်တောင်များရွေလျားရာနေရာတစ်လျှောက်မှာလေပြင်းများတက်ခတ်ခြင်းလေပြင်းနဲ့အတူထစ်ကြုံခြင်းမိုးကြိုးပြစ်ခြင်းလျှက်စီးလက်ခြင်းမိုးရီကျွေခြင်းနဲ့နေရာကွက်ကြားမိုးထစ်ချုံရွာခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြလေဖျားတူမြင်းများပုံစံအရအလွတ်လွန်အကောင်နဲ့စိုက်ကလုန်းမုန်တိုင်းမူခါဟာမြန်မာနိုင်ငံစစ်တွေမျိုးနီးမှာဖြတ်ကျော်နိုင်တယ်လို့ခန့်မှန်းရပါတယ်အခုတွေ့မြင်နေရတဲ့ပုံကတော့အလွတ်လွန်အကောင်နဲ့စိုက်ကလုန်းမုန်တိုင်းမူခါရဲ့လမ်းကြောင်းပြမြေပုံပဲဖြစ်ပါတယ်ဒီကနေ့မြန်မာစံတော်ချိန်စနေ30နာရီချိန်တိုင်းထွားခြင်းများအရဘင်္ဂလားပင်လယ်ော်ရှေ့လယ်ပိုင်းမှာဖြစ်ပေါ်နေတဲ့အလွတ်လွန်အကောင်နဲ့စိုက်ကလုန်းမုန်တိုင်းမူခါဟာမြောက်ရှိမြောက်ဖက်သို့ဆက်လက်ရွေ့လျားနိုင်ပြီးဘင်္ဂလားဒေ့နိုင်ငံကော့ပဇာမြို့နယ်မြန်မာနိုင်ငံကြောက်ဖြူမြို့တို့ကြားစစ်တွေမြို့ဤမှာ14ရက်5လ2023ရက်နေ့နေ့လယ်ပိုင်းမှာအားလုံးကောင်းတဲ့စိုက်ကလုန်းမုန်တိုင်းမူခါအနေဖြင့်ဖြတ်ကျော်ဝင်ရောက်နိုင်ပါတယ်။ထို့နောက်မြောက်ရှိမြောက်ဖက်သို့ဆက်လက်ရွေ့လျားပြီးချင်းပြည်နယ်မကွေးတိုင်းဒေသကြီးနယ်စကိုင်းတိုင်းဒေသကြီးစီတို့အားကောင်းတဲ့စိုက်ကလုန်းမုန်တိုင်းမူခါအနေဖြင့်ဆက်လက်ရွေ့လျားနိုင်တယ်လို့ခန့်မှန်းရပါတယ်။မင်္ဂလာပင်လယ်ော်ချင်းနေရတော့ကပ်ပလီပင်လယ်ပြင်တောင်ပိုင်းမှာတင့်ရတင့်အတင့်ဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့မင်္ဂလာပင်လယ်ော်တို့မှာတိမ်ထူထပ်နေပါတယ်မြန်မာပင်လယ်ပြင်မှာမြဝကျွန်းပေါ်ရခိုင်ကန်ဦးရဲတချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာမကြခဏမိုးသက်လေပြင်များကြရောက်ပြီးလှိုင်းကြီးရာမှာလှိုင်းလွန်ကြီးပါမယ်မိုးသက်လေပြင်ကြစဉ်ရေပင်မြေပင်လေးဟာတနအီကိုမိုင်90မှာမိုင်110ခန့်အထိတိုက်ခတ်နိုင်ပါတယ်ဟုတ်တယ်မကွေမွန်တနင်္သာရီကောင်းတဲ့တစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာရံဖန်ရံခါမိုးသက်လေပြင်များကြရောက်ပြီးလှိုင်းကြည့်ပါမယ်မိုးသက်လေပြင်ကြစဉ်ရေပင်မြေပြင်လေးဟာတနအီကိုမိုင်40မှ45မိုင်ခန့်အထိတိုက်ခတ်နိုင်ပါတယ်လှိုင်းမြေမှာမြို့ဝကျွန်းပေါ်ရခိုင်ကောင်းတဲ့တစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ14ပေမှ18ပေခန့်နဲ့ဟုတ်တယ်မကွေမွန်တနင်္သာရီကောင်းတဲ့တစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ9ပေမှ13ပေခန့်ရှိနိုင်ပါတယ်အနောက်ပြည်နယ်နဲ့အထီးခမန်းချက်များအနေနဲ့ကတော့ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာစိတ်စိတ်နဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်အေရော်တိုင်းဒေသကြီး
ရန်ကုန်တိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊နေပြည်တော်၊ရှမ်းပြည်နယ်၊ကယားပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရအနှံ့ပြားမိုးတိတ်ချုံရွာပြီးကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီး၊ချင်းပြည်နယ်၊ရခိုင်ပြည်နယ်၊အေရယာတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီးနဲ့နေပြည်တော်တို့မှာဒေသလိုက်နေပဲခူးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်တို့မှာနေရကွက်ပြီးမိုးကြီးနိုင်ပါတယ်အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနှင့်ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလပီးရာခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာ네비로네니두와이드와맨편내티모리와다아치니카만자마모드제인네제인티총여와메아미송부제인마32디그리셀시에90디그리파렌하이네아내송부제인마24디그리셀시에85디그리파렌하이시나이마레잔고묘네니두와이드와맨편내티모리와다아치니카만자마모드틴틴티총여비타카데얀떼탄나이마레အမြင့်ဆုံးဘူချိန်မှာ31ဒီဂရီဆယ်စီယပ်88ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးဘူချိန်မှာ23ဒီဂရီဆယ်စီယပ်83ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတွားဤတွဲမနေ့ပြန်နေတဲ့အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးတစ်ကြိမ်တစ်ကြိမ်ထချုံရောပါမယ်။အမြင့်ဆုံးဘူချိန်မှာ34ဒီဂရီဆယ်စီယပ်93ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးဘူချိန်မှာ23ဒီဂရီဆယ်စီယပ်83ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခမန်းချက်အနေနဲ့ကတော့အနောက်တောင်ဘက်ဒုံလေးဟာမြန်မာနိုင်ငံတောင်ပိုင်းဒေသများသို့ဝင်ရောက်နိုင်ပါတယ်။အလွန်အလွန်အကောင်းတဲ့ဆိုက်ကလုန်းမုန်တိုင်းသတိပေးချက်အလွန်အလွန်အကောင်းတဲ့ဆိုက်ကလုန်းမုန်တိုင်းအခြေအနေဒီကနေ့မြန်မာစံတော်ချိန်စနစ်30နာရီချိန်တိုင်းထွာချက်များအရမင်္ဂလာပင်လယ်ရောရှေ့လယ်ပိုင်းမှာဖြစ်ပေါ်နေတဲ့အလွန်အလွန်အကောင်းတဲ့ဆိုက်ကလုန်းမုန်တိုင်းမိုခါဟာအရှေ့မြောက်ဘက်သို့ရွေ့လျားခဲ့ပြီးမြန်မာနိုင်ငံကိုကိုကျွတ်မြို့ရဲ့အနောက်အနောက်မြောက်ဘက်ရေမိုင်245မိုင်ခန့်ဟိုင်အင်ကျွမျိုးရဲ့အနောက်ဘက်ရေမိုင်295မိုင်ခန့်စစ်တွေမျိုးရဲ့တောင်အနောက်တောင်ဘက်ရေမိုင်330မိုင်ခန့်အိန္ဒိယနိုင်ငံပုပ္ပလယ်ယာရဲ့အနောက်မြောက်ဘက်ရေမိုင်320မိုင်ခန့်နဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကော့ဘဇာမျိုးရဲ့တောင်အနောက်တောင်ဘက်ရေမိုင်355မိုင်ခန့်အကွာပင်လယ်ပြင်ကိုဗဟိုပြုနေပါတယ်အနီရောင်စစ်ဟာမုံတိုင်းမြန်မာကန်ရန်စီတို့မဖြတ်ကျော်မီ12နာရီလိုအချိန်ဟုသတ်မှတ်ထားတော့လေအခုဖြစ်ပေါ်နေသောအလွန်အလွန်အကောင်းတဲ့ဆိုက်ကလုန်းမုန်တိုင်းမိုခါဟာမ
မြန်မာနိုင်ငံရခိုင်ကမ်းဝရံကိုစစ်တွေမြို့နီမှာအားလုံးကောင်းသောအဆင့်ဖြင့်ဖြတ်ကျော်နိုင်သည့်အတွက်အနီရောင်ဆင့်ဟုသတ်မှတ်ပါရယ်အလွန်အလွန်အကောင်းတဲ့ဆိုက်ကလုန်းမုန်တိုင်းမူခါရဲ့တည်နေရဗဟိုချက်လေးဖျားနယ်လေးတိုင်းတို့အဆိုပါအလွန်အလွန်အကောင်းတဲ့ဆိုက်ကလုန်းမုန်တိုင်းမူခါဟာမြန်မာစံတော်ချိန်စနစ်30နာရီချိန်မှာမြောက်လက်တီကျူ16ဒီဂရီနဲ့အရှေ့လောင်ကြီးကျူ 89.6 ဒီဂရီမှာရှိပြီးဗဟိုချက်လေးဖျား952ဟက်တိုပါစကယ်နဲ့အမြင့်ဆုံးလေတိုင်တို့မှာတနအီကိုမိုင်125မိုင်မှ125မိုင်နှုန်းခန့်ဖြစ်ပါတယ်။နောက်48နာရီတွင်ခမ်းမန်းချက်အဆိုပါအလွန်အလွန်အားကောင်းတဲ့ဆိုက်ကလုန်းမုန်တိုင်းမူခါဟာမြောက်ရှိမြောက်ဘက်သို့ဆက်လက်ရွေ့လျားနိုင်ပြီးဘင်္ဂလားဒေ့နိုင်ငံကော့ဘဇာမြို့နယ်မြန်မာနိုင်ငံကြောက်ဖြူမြို့တို့ကြားစစ်တွေမြို့အနီးမှာ14ရက်5လ2023ရက်နေ့နေ့လယ်ပိုင်းမှာအားလွန်ကောင်းတဲ့ဆိုက်ကလုန်းမုန်တိုင်းမူခါအနေဖြင့်ဖြတ်ကျော်ဝင်ရောက်နိုင်ပါတယ်။ထို့နောက်မြောက်ရှိမြောက်ဘက်သို့ဆက်လက်ရွေ့လျားပြီးချင်းပြည်နယ်မကွေးတိုင်းဒေသကြီးနဲ့စကိုင်းတိုင်းဒေသကြီးစီတို့အာကောင်နဲ့ဆိုက်ကလုန်းမုန်တိုင်းမူခါအနေဖြင့်ဆက်လက်ရွေ့လျားနိုင်တယ်လို့ခန့်မှန်းရပါတယ်။သတိပေးနှိုးဆော်ချက်အလွန်အလွန်အာကောင်နဲ့ဆိုက်ကလုန်းမုန်တိုင်းမူခါရဲ့အချိန်ကြောင့်ဒီကနေ့မိုးလယ်မှာ15ရက်5လ2023ရက်နေ့အတွင်းနေပြီးတော့စကိုင်းတိုင်းဒေသကြီး၊အန်လီတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊တနင်္သာရီတိုင်းဒေသကြီးကချင်ပြည်နယ်၊ရှမ်းပြည်နယ်၊ချင်းပြည်နယ်၊ရခိုင်ပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာအနှံ့ပြားမိုးထိပ်ချုံရွာပြီးစကိုင်းတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊ကချင်ပြည်နယ်၊ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာဒေသအလိုက်နဲ့နေပြီးတော့ရှမ်းပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။သို့ဖြစ်ပါ၍ဒီကနေ့မိုးလယ်မှာ14ရက်5လ2023ရက်နေ့အတွင်းမြို့ဝကျွန်းပေါ်ရခိုင်ကမ်းဝရံတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာမကြာခဏမိုးသက်လေပြင်းများကြာရောက်ပြီးလှိုင်းကြီးရံမှာလှိုင်းလွန်ကြီးပါမယ်။မိုးသက်လေပြင်းကြစဉ်ရေပြင်းပြင်းလေးဟာတနအီကိုမိုင်90မှမိုင်110ခန့်အထိတိုက်ခတ်နိုင်ပါတယ်။လှိုင်းမြေမှာမြို့ဝကျွန်းပေါ်ရခိုင်ကမ်းဝရံတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ14ပေမှ18ပေခန့်ရှိနိုင်ပါတယ်။မုတ်တမောက်ွေမွန်တနင်္သာရီကမ်းဝရံတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာရံဖန်ရံခါမိုးသက်လေပြင်းများကြာရောက်ပြီးလှိုင်းကြည့်ပါမယ်။မိုးသက်လေပြင်းကြစဉ်ရေပြင်းပြင်းလေးဟာတနအီကိုမိုင်40မှ45မိုင်ခန့်အထိတိုက်ခတ်နိုင်ပါတယ်။လှိုင်းမြေမှာမုတ်တမောက်ွေမွန်တနင်္သာရီကမ်းဝရံတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ6ပေမှ12ပေခန့်ရှိနိုင်ပါတယ်။ဒီကနေ့မိုးလယ်မှာ15ရက်5လ2023ရက်နေ့အတွင်းရခိုင်ပြည်နယ်မှာအမြင့်ဆုံးလေတိုင်တို့မှာတနအီကိုမိုင်တရာမှာမိုင်110ခန့်အထိစကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးနဲ့ချင်းပြည်နယ်တို့မှာအမြင့်ဆုံးလေတိုင်တို့မှာတနအီကိုမိုင်60မှာမိုင်80ခန့်အထိနဲ့နေပြီးတော့ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာအမြင့်ဆုံးလေတိုင်တို့မှာတနအီကိုမိုင်40မှာမိုင်60ခန့်အထိတိုက်ခတ်နိုင်တယ်လို့ခန့်မှန်းရပါတယ်မုံတိုင်းဖြတ်ကျော်စဉ်မုံတိုင်းဒီရီမှာရခိုင်ပြည်နယ်စစ်တွေခရိုင်မောင်တော့ခရိုင်တို့ရှိမြို့ဝမြစ်လက်တက်များအတွင်14ပေမှ18ပေခန့်အထိနဲ့ကြောက်ဖြူခရိုင်ရှိမြို့ဝမြစ်လက်တက်များအတွင်10ပေမှ14ပေခန့်အထိမြင့်တက်လာနိုင်ကြောင်းခန့်မှန်းရပါတယ်။အဆိုပါအလွန်အလွန်အကောင်းတဲ့ဆိုက်ကလုန်းမုံတိုင်းမူခါရဲ့အချိန်ကြောင့်မုံတိုင်းဒီရီမြစ်တက်ခြင်းလေပြင်းတိုက်ခတ်ခြင်းမိုးကြီးခြင်းရုတ်တရက်ရေကြီးခြင်းနဲ့အတူမြေပြိုခြင်းများဖြစ်ပေါ်နိုင်ပါသဖြင့်မြန်မာကမ်းဝရံတစ်လျှောက်တွင်နေထိုင်ကြသူများအနေဖြင့်မုံတိုင်းဒီရီအန္တရာယ်ကိုကြိုတင်သတိပြုရှောင်ရှားကြပါရန်မြင့်ငယ်ချောင်းငယ်များအနီးမှာနေထိုင်ကြသူများအနေဖြင့်ရေကြီးရေရှမ်းမှုများနဲ့ကုန်းမြင့်ဒေသအနီးမှာနေထိုင်ကြသူများအနေဖြင့်မြေပြိုမှုအန္တရာယ်ကိုကြိုတင်သတိပြုနေထိုင်ကြပါရန်ပြည်တွင်းလေကြောင်းပြန်တမ်းရေးနဲ့မြန်မာကမ်းဝရံတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့ရှိကန်ဒီကန်ဝင်ငါဖက်ရေရင်များတင်မောများအနေဖြင့်လည်းမြန်မာကမ်းဝရံတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့လုံးဝမထွက်ရန်နဲ့ပြည်သူလူထုအနေဖြင့်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုစည်းထဏရဲ့အချိန်နဲ့တပြင်းကြီးထုတ်ပြန်ချက်များကိုစောင့်ကြည့်၍လိုအပ်တဲ့ကြိုတင်ပြင်ဆင်မှုများကိုဆောင်ရွက်သွားနိုင်မှာယံအသိပေးနှိုးဆော်အပ်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလယ်နေ့အချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလဗေဒသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ။